ဗုဒ္ဓဂုံရီသာသနာစောင့်ရှောက်ရေးအဖွဲ့ကြောင့်သာသနာတော်တန်ရှင်းတည်တံ့ပွားများနေသည်ဟုအားလုံးသိရှိလက်ခံအားပေးလျက်ရှိပါသည်။အားလုံးငြိမ်းချမ်းလွတ်မြောက်နိဗ္ဗာန်ရောက်ကြပါစေ။ကကျွန်တော်ဖွာစားတတ်ပုံစံမျိုးနဲ့ဟိုငင်းငင်းချမ်းချမ်းမေတ္တာမပါဘဲနဲ့ငါဆရာထည့်နေတယ်ဆိုတဲ့ပုံစံမျိုးကြာပြီးတော့စာနာတရားကိုပြောလေရှင်မတရားလမ်းကြောင်းတရားကြောင်းပြောနေတာဟိုတခုစီမှာခုနပြောလို့ကိုတိတလောက်ကလေးနဲ့ဟိုရှင်မရောက်လာနဲ့ထိုင်းပြီးဥချပေးပြီးတော့တပိတော့ဝိကုချမှာလို့ဖြစ်နေအမှန်မဟုတ်ဘူးနေခိတအနေခိတတပိတော့အပြင်းလဲမတော်ဘူးဒီလိုလိုင်လဲတပိတော့နဲ့ဝိဆောက်တည်ရဲ့လို့ဝန်ခံပြီးခုနပြောတဲ့အချက်လေးဒီမှာအားနေချက်ရှိတယ်တပိတော့အားနေချက်ကိုကျင်းရမှာအဲ့ဒါအခုထိတော့ပြောတာမှန်တယ်လို့ပြောတာမဟုတ်ဘူးအရှင်မြတ်ဝိကေတဘောကိုမတည်သေးဘူးမှန်ချတယ်ဆိုတာဘာလို့မှန်ချတာလဲအဲဘယ်အပိုင်းနေရှိလဲဝိမာဝိတ္တရဲ့တဘောကိုမတည်ပဲနဲ့ဒလူကြီးတောင်းလျှောက်ကြီးစော်ကားနေတော့တဏ္ဍာန်ကမတည်တောင်းလျှောက်ကြီးဆိုတော့ဆရာကိုဒါကိုတရားဝတ်တင်သိခြင်းလို့ပြောမရဘူးခင်ဗျာတပည့်တော်ပြောအဲ့တော့မတင်သိခြင်းမလာခဲ့ရဘူးမရှိဘူးသူကရှင်းရှင်းလေးပဲညအဲ့လားတော့သူလေတပည့်တော်ကတခြားကြောင့်မဟုတ်ဘူးလေတပည့်တော်ဒီကိုကိုကိုအမြဲတမ်းအမှန်ကန်တယ်တပည့်တော်နှုတ်ကစကားတိုင်းကိုတပည့်တော်ကမန်းနေပဲစင်အဲ့ဒါဒီလိုပြောရမယ်အဲ့ဒီမှာအခုပြောတဲ့ဟာတွေကတက္ကနတက္ကနထားပါတော့နော်ကဲတော့ဒီစကလုံးတွေကိုဒါရှင်မဘက်ကတင်မဲ့ဟာကရှင်မတိုင်နံမတင်တာရှင်မအပိုင်ဖြစ်သွားတယ်ဒီကရကန်ရှင်ကဒါကိုမတင်စည်းကျင်ဘူးမတင်ပေးပါနဲ့လို့မြေတားရက်ခိုင်ရှင်မတင်လို့ရပါသလားတပည့်တော်အများအပြည့်အဲ့လိုပဲဟိုအဲ့ဒါဥပဒေအဖြစ်ကိုဝင်းကြီးရောတင်လို့ရပါသလားအဲ့အဲ့ဒါတပည့်တော်အနေနဲ့ရောတဲ့ပြောရင်ကိုယ်စီလာရင်ရိုက်တယ်ရှင်မဥပဒေမဟုတ်ဘူးလေဥပဒေကိုပြောတာရှင်မရဲ့ဝါဒကိုပြောတာပေါ့ဥပဒေမှာယဟန်အနေနဲ့ဥပဒေရဒီကရကန်ရှင်ကဒါတွေကိုမတင်မနဲ့လို့ပြောရင်ယဟန်ဝင်းကြီးရောဥပဒေရောတင်လို့ရပါသလားတပည့်တော်အနေနဲ့ရောတဲ့တဲ့ပြောရင်တော့သူတို့ဘာလို့လို့တပည့်တော်ကိုတပည့်တော်ရင်ဆိုင်ဝင့်နဲ့စိတ်ရှိပါလေဆိုတော့ပြီးတော့ဒီပြဿနာသွားရှာမှုကြီးတဲ့မိကွန်တက်တက်ရသလားမရဘူးရွှေစွန်လို့ပဲရတယ်ဒီတော့ကိုဒီတော့ယုံကြည်စိတ်နဲ့ပြောရတယ်ရှင်းတယ်ဥပဒေကိုပြောတာလားအရှင်မြတ်ရဲ့ယူဝါဒကိုပြောတယ်ဒီတော့ယူဝါဒပဲဥပဒေပဲပြောဒီတော့လုံးတင်တာကိုလုံးတယ်လို့ပဲယုံကြည်တယ်အဲ့တော့ထောင်ကြလဲပြောသွားမှာအဲ့အဲ့ဒါကအဲ့ဒါတော့ရှင်းတယ်အဲ့ဒါဒီတော့ပြတ်သားမှုဒီတော့တရားနာရဆိုအဲ့လိုဒီတော့ပြောချင်တာကအဲ့ဒါအခုတင်မကိုကြောက်တယ်ဆိုရင်ဘာကြောက်လဲဆိုတော့ကိုကိုစဉ်းစားမဟုတ်တင်တာတရားနဲ့ကိုစကားတင်တာကိုကြောက်လို့ပြောတာပဲရှင်မကိုမကြောက်လို့ဒီเจ้าကိုတပြည့်တော်လာခဲ့တာအပြင်းပြင်းရှင်မကိုလာပြီးပြင်းဟုတ်တယ်အဲ့လိုဆိုရင်ဘာမှန်းတင်တာကိုခွင့်လွှတ်လိုက်ပါဒါကမဟုတ်ဘူးခွင့်လွှတ်ပါတယ်ဒါတွေကအဲ့ဆိုပြီးပြီအဲ့တော့ပဲရှင်မတကာလည်းဥပဒေရရင်ယူရမှာလို့ကိုကိုမပြောဘူးလေတပြည့်တော်ပြောချင်တာကဒီတစ်ဖက်သားကကန်ကန်ရှင်တွေကဒီဟာအထူးထက်အပြစ်များမဲ့ဟာဆိုရင်ရှင်မတို့ဒါလေးကိုမတည်ပါဘူးလို့ပြောလာတဲ့ခါကျရင်အဲ့တော့ရှင်မကတင်လို့ရှိရင်ယဟန်ဟိုယဟန်ဝင်းနီးတော်လည်းကောင်းဥပဒေတော်လည်းကောင်းအဲ့လာကရပါသလားလို့တကယ်တော့မေးတာအခုပြောသူတို့ပြောတာရှင်နဲ့ဝင်းနီးတွေအဲဘယ်လိုလိုဥပဒေတွေကိုမပြောနဲ့တကယ်တော့လုံးတဲ့နာမှန်တကယ်တော့လုံးတယ်ဒါလေးပဲတကယ်တော့အရင်တော့အဲ့လာကမရီနူးနဲ့လည်းရဝါရလားရှင်မဝါရလားတပည့်တော်ဝါရဖြစ်ပါသေးတယ်ပြီးတော့လက်ခံတယ်ဟုတ်တယ်ရှင်မဝါရနော်ရှင်းတယ်အဲ့တော့ဒီရင်ပြီးတာပဲဟုတ်တော့တပည့်တော်ပြောတာရှင်နဲ့ကိုမာကရဲသွမ်းတတ္တိဆိုတာဓမ္မအပေါ်မှာသလောက်ကောင်းဘဝအပေါ်မှာသလောက်ကောင်းယုံကြည်ပြီးတော့စနစ်တကျပြီးတော့တည်ဆောက်မယ်ကြိုးစားမယ်မှားရင်လည်းဝန်ခံမှုဝင်မလေးသလိုတပည့်တော်အဲ့အတွက်လည်းသူတော့မကြောက်လန့်တာဘာလဲဆိုတော့တပည့်တော်ရှင်များနဲ့ပြောနေအားလုံးနဲ့ပြောနေတယ်မေတ္တာပဲရှိတမ်းတင်တယ်အဲ့ဒီပုံမှာရှင်များတို့ဘလို့ပဲတုံးတတ်တုံးတတ်အာနာမည်ကြီးခြင်းလို့လားအာမမပြောနဲ့ပြီးတော့လုံးတင်တာကိုပြီးတော့လုံးတယ်အကြီးတွေရံပြောလို့ပါဟိုဟာဒိဋ္ဌိရလဲဒိဋ္ဌိရဲ့အတိုင်းဝန်ရှိတယ်ဘုရားအတိုင်းဝန်ရှိတယ်ဟုတ်တယ်ဘုရားအဲ့တော့ကျွန်တော်ရှင်မသာသနာဆိုတော့ဘာလဲရှင်မကိုကိုဒိဋ္ဌိလို့ထင်နေရလားမဟုတ်ရှင်မကိုမေးတာလေတပြီးတော့မေးတယ်မေးလို့သာသနာဆိုတော့ဘာလဲလို့တပြီးတော့ခုရှင်မကိုမေးတပြီးတော့သာသနာဆိုတာအဆုံးမဆိုတာတပြီးတော့ပြောရဖို့ရှင်မလည်းပြောတတ်တယ်အဲ့တော့ဘာလဲအဲ့တော့အဲ့တော့တိတ်တီးတိတ်လို့အဆုံးမတယ်လေဘုရားသွားခိုင်းတာဘုရားအဆုံးမခုနဲ့နိဗ္ဗာန်ရောက်ဖို့တန်မြတ်လွတ်ဖို့အဲ့ဒါဘုရားအဆုံးမဘာလို့လိုက်နာခဲ့လဲဟောဘာလေးလိုက်နာတယ်ဒီမတင်ငန်းကြီးဝတ်တာရှင်မလည်းဝါကြီးတယ်ဝါကြီးရောက်မှန်တယ်ရှင်မအဲ့ဒါအတင်ငန်းဝါကြီးတာကိုဖခင်ကပူဇော်ခိုင်းတာလားဓမ္မကိုပူဇော်ခိုင်းတာလားစကားတွေကလည်းဘာကြီးလွဲနေလဲမသိဘူးဒီလိုပြောချင်တာရှင်မလူလာချက်လည်းမရောက်ဘူးတင်မာလဲကြောက်တယ်ပြောတယ်စကားကိုလည်းဒီလဲမဟုတ်မဟုတ်မဟုတ်ဒီတော့အနေနဲ့ရှင်မဒီမှာစွန်းစားမယ်ဆိုအားလုံးပြင်ဆင်ရစီဟုတ်ပါဟုတ်တပြည့်တော့အားလုံးပြောတာပို့ဘူးတော့ဒီဟာကရလက်ကတပြည့်တော့အဖေကတည်ပြီးသားရှင်မတွေပြောတယ်လာလို့ရှိရင်ဒါပဲထွက်မယ်ဆိုတော့တည်ပြီးသားဒါလည်းရှင်မအပြင်းပြင်းလာစားတယ်ဘာလဲလို့
ဘာလို့ရလကတည်းကဒီတိုင်းမှာထွက်လို့ဆိုတာသိပြီးသားရှင်မြောက်လမ်းကျုံလိုပြင်းပြီလားဆက်ဆံလိုက်နောက်နောက်ဆရာဒီဇာတိကမပြောပြောသူပါပြောဆက်ရှင်မြောက်ကိုလက်ညှိုးထိုးပြီးခေါ်တော့မှာဟိုတပည့်တွေကဟမ်းပြောပါဦးစွန်းစမ်းနောက်ကြမှာပါဘာလို့ကြပါနောက်ကြလဲကိစ္စမရှိပါဘူးပဲရဟန်းတပတ်အတွက်ဟိုအခုလိုလာတဲ့တဲ့ကျေးဇူးတင်ပါတယ်ဒါလေးကိုတော့တပြီးတော့တေမမယ်ဗျာပြီးတော့သူကတဏှာကြီးလောက်
တာလေးစော်ကားဝမဟုတ်ပါဘူးမှန်သောစကားပါပြီးတော့ဘုရားကိုတိုင်တယ်ပြောရပါဒီချက်ကလေးတွေဟာသူတော်ကောင်းတွေမှာရှိရမယ့်အင်္ဂါပြီးတော့မှသူတော်ကောင်းတွေမတူတဲ့အင်္ဂါရှိတယ်ပြီးတော့လက်ခံတယ်ပြီးတော့သူတော်ကောင်းမှလို့စကားအလုပ်ပြောတာမဟုတ်ဘုရားသဘောတရားသဘောတွေကိုပြီးတော့ကောင်းအောင်ကြိုးစားနေတယ်တတ်နိုင်သမျှပြီးတော့တတ်နိုင်သမျှသာနာပြုတယ်အရှင်မြတ်ကိုပြုနေတယ်လက်ခံတယ်ဒါပေမဲ့ကိုကိုရိုင်းတကယ်သိပြီတကယ်လောက်တာကောင်းတယ်ဒါပေမဲ့အရှင်မြတ်ရဲ့ပါဝင်ခြင်းနဲ့ရှင်မြတ်ပြောတဲ့စကားကိုကိုရိုင်းသိပြီကိုတကယ်လောက်တာကောင်းတယ်ဆိုကိုကိုရိုင်းတကယ်သိပြီတကယ်လောက်ပြီးတော့မှသူများဝေပိုင်ကိုကောင်းတယ်ဟောအခုလည်းခင်ဗျာဝေပိုင်တော့အချက်ကြရချင်းလို့ပြောတာလေတပည့်တော်မျိုးဆိုပြောတာအဲ့ဒါပြောတာအရှင်မြတ်နဲ့စာရင်သိလို့ရှင်မြတ်ဝေပိုင်တာဟုတ်ရှင်မြတ်နဲ့တပည့်တော်နဲ့အရှင်ညာမှမရှိတာနို့မဟုတ်ဘူးလေအရှင်မြတ်ရောက်လာလို့ဆိုရှင်မြတ်တော့ပြောဧကံမယ်ရှင်မြတ်လူချင်တာချပြရမယ်ဟုတ်တယ်မလားဒါတပည့်တော်ရဲ့ဟိုအာဂနုကဝတ်ရှိတယ်ဟဲ့လားဟိုလုတ်တင်ရမယ်ကလူကဝတ်တည်ရှိတယ်တပည့်တော်ခုနပြောလို့ပေါ့အငါဝါကြီးပဲဆိုညစ်ထားလို့တောင်ရတာကြီးရှိတော်လို့တည်တယ်ပြီးတော့အဲ့လိုမထားဘူးတပည့်တော်ရှင်များတည်တယ်လာခဲ့ခြင်းနေတယ်ဒီအတွက်လဲယောက်ျားပြီးပြီခုနလိုယဟန်ပြီးပြီဟောတပည့်တော်စုထားတယ်ဒါလေးတောင်မေးဖို့ဆိုတာအကုန်လုံးလည်းမမေးပါဘူးမေးတဲ့အချက်ကလေးတွေကပါလဲဆိုတော့ခုနအကြောင်းကြီးဘယ်လောက်တိုးတက်လဲဝမ်းသာခြင်းတော့ပါအဲ့ဒါဟိုဘယ်လိုပြောမလဲပြိုင်မှာမဟုတ်ပါဘူးတပည့်တော်ကမလိုချင်တဲ့စိတ်နဲ့ဟိုရှင်များကဟိုတရားဆွေးနွေးတိုင်းဆွေးနွေးတိုင်းတော့ပြောတာလေးတော့ရှိရတချို့ကတော့ဘာမှမသိမတတ်ပဲနဲ့ဇီးကြီးတဲရိတ်တာတွေဖွင့်အာလက်လာပါသူ့တဲ့လူကြလည်းပေါ်ဆိုတော့အဲ့ဒါလေးတော့ရှင်မဟိုပြောတာလေးတော့ဘာလို့ပြောလဲဆိုတော့ရှင်မဟုတ်ပါဘူးပြောတတ်ပါလေပြောလဲပြောပါလေခုနကပြောပေါ့ဒီရက်လည်းဒီရက်ပြည့်တတ်ရှိလို့ခုနကလည်းဘူးမင်းကဘူးမင်းကပြည့်တတ်ထူကြတာအုံးမလီဘလူမျက်လုံးကဘလူမျက်နဲ့သူ့မျက်လုံးနဲ့သူအစဉ်ပြေးနေတာခရီးယန်အစ္စလမ်ဒါနဲ့ဆိုးဦးမလားရှင်ဗျာတပည့်တော်ခရီးယန်အစ္စလမ်နဲ့နေတာဒီစောင်းဒီအားလုံးကသာနာအတွက်အလုပ်လုပ်ခဲ့တာပါတပည့်တော်ကဒီသာနာပြုတဲ့နေရာမှာကိုဗုဒ္ဓဘာသာတွေကိုအဓိကဘာမှမတိုက်ဖ ೇನೆ ခရီးယန်အစ္စလမ်ကြီးရဲ့ဗုဒ္ဓဘာသာစော်ကားတာကိုကာကွယ်တာအပြင်ကတိုက်တာကိုသာနာကိုမထိပါကျင်တာပဲရှိတယ်တပည့်တော်သူတို့သွားပြီးစော်ကားတာမဟုတ်ဒါပေမဲ့သူတို့အချက်လက်ကလေးထောက်ပြတာကြတော့အော်သူတို့မှာအားနည်းချက်တွေဒါရှိတယ်တပည့်တော်ဒါသိရတော့မေးတော်ပြီကွယ်အခုလေနိုင်ငံကြီးကြတော့ဖျာနိုင်ငံကြီးကြတော့ဩနိုင်ငံကြီးကလည်းတကယ်ပြောရင်တော့တရားသဘောအရအဲသူတို့နိုင်ငံကြီးတတ်တတ်ဘယ်တော့ခါမှမလုပ်ပါဘူးလူဘွားတကယ်နိုင်ငံကြီးလောကမှာဟိုကြောင်းသားတယောက်ဖြစ်ခဲ့လို့အခုချိန်မှာကြတော့မပါတာဟိုဘက်တည်းမပါတာအကောင်ဆုံးဆိုစိတ်ပါပဲနိုင်ငံကြီးမလုပ်ပါဘူးဒါကိုကိုကိုလည်းယုံကြည်တယ်ကြိုက်တဲ့လူလည်းဒါပေမဲ့တခုတော့ရှိတယ်ငါနဲ့မတူလို့ငါတိုက်တယ်ဆိုတော့ဥမာဆိုတော့အရှင်ပြရဲ့ဒီတော့မကွေးပြန်တယ်သူတို့ဒါအတွက်ငွေတောင်းရင်တော့လုပ်တယ်ရဟန်းတစ်ပေါက်သူငါဘုရားကိုရှောက်ကွာတောင်းမှန်ပါတယ်ဒါမျိုးလေးပြောတာအစိုးရလည်းမုံနာမဟုတ်ဘူးလာဖမ်းတဲ့လူလည်းမဟုတ်ဘူးသူတို့လူချင်းနဲ့လောဘဒေါသကိုရှင်းပြလိုက်တာပဲရှိတယ်အဲ့ဒါကိုကြိုက်တဲ့တစ်ဖက်ကတစ်မျိုးအဖုံကြီးကအရင်တော့ဘုံမပြောချင်တာပြောအခုလည်းရှင်များနဲ့ပြီးတော့ကြားမှလည်းဒီလိုပါပဲတကယ်ကိုစိတ်အီးပါသည်ရှင်ပြားတကယ်လည်းနိုးထပါသည်တကယ်လည်းငြင်းငြမ်းပါသည်ရှင်များပြနေတဲ့လုံနဲ့ရှင်များလူတွေနဲ့ဟိုမနေ့ကအတုပကိစ္စလုံနေတာလေးတွေတွေ့တယ်ရှင်များအလောင်းတလောင်းဆရာတော်အလောင်းတလောင်းဟောတပည့်တော်ဒါလေးလည်းမင်းပြရရရှိရဲ့အချိန်လည်းမရှိတော့ဘူးဘာကြောင့်လဲဆိုတော့အခြေခံကပါဝင်မှုတည်လေဥမာဆိုတော့ဒီလိုလက်ခံတာတကူအရှင်မပြောရင်ပြောတိုင်းမုတ်ကုတ်စကလုံးလေးတွေတုံးတယ်အရှင်မအားရင်မုတ်ကုတ်တရားလေးတွေနားလိမ့်မယ်ဒီလိုထင်တာနော်မုတ်ကုတ်တကယ်တမ်းကျတော့တို့မုတ်ကုတ်တရားကိုအခြေခံပြီးကျင့်ခဲ့တာမုံလေတရားစကမဲ့ဖြစ်တယ်ပြောတယ်နှခွန်းမပြောရဘူးလို့ဟောတော့ပြန်ဟုတ်ပါတယ်ဆိုမှပဲအဲ့ဒါဟုတ်ကဲ့အရှင်မမပြောခင်နဲ့ဒီလိုပြောပြတာတလူအခုလည်းအရှင်မလည်းနားလိမ့်မယ်ဟောလိမ့်မယ်ဒါပေမဲ့ခုနကတော့ဝိဇာနဲ့တဏှာကိစ္စရာဟို Facebook မှာ edit လုပ်ဖြတ်လိုက်တော့မကူတော့ဒါလေးနဲ့တော့ထိနေပြီဒါပေမဲ့လည်းသူဆင်သင်ရမှာပါလေအခုနလူပဲခုနအောင်ကိုအောင်စော်တို့အဖွဲ့တွေအဲသူတို့လာခဲ့တယ်သွားခဲ့တယ်အားလုံးနဲ့တပည့်တော်သူတို့သတင်းပို့လို့အဲတပည့်တော်သိချင်တယ်ဒါတတင်းကိုလည်းပို့ပါတယ် renew လို့ပြောတော့ဤသူကပို့ပါတယ်နော်အဲ့ဒါလေးရှိမှာပေါ့အဲဤသူလည်းတပည့်တော်ဆီမှာလာခဲ့တာပဲလေသိတယ်သိတယ်တပည့်တော်သိပါတယ်နော် renew ကဒီမှာကိုနေသွားတာသိတယ်နေသွားတာလည်းသိတယ်ပြောပြတယ်ရှင်များကြောင့်လည်းကောင်းကောင်းပြောပြတယ်အဲ့လိုပြောပြတဲ့အထက်မှာတပည့်တော်မကောင်းဘူးဆိုတာတစ်ခါလေးပြောလိုက်ပါနော်မပြောပါဘူးဟောရှင်များကြောင့်မကောင်းပြောကြလို့ပြတပည့်တော်မှန်တော်စကားသူကယဟန်ဓမ္မအနေနဲ့ပြောတာရှင်များလည်းသိနေတာဟုတ်တပည့်တော်ပြောတယ်အရှင်များကိုတွေ့တဲ့သူကအဲ့ကဓမ္မမကောင်းဘူးဤသူပဲပြောပါ renew အခုပြောခဲ့ဒါပေမဲ့အရှင်များမကောင်းကြောင်းတော့အဲ့လူတွေကပြောတယ်ဆိုတရားစစ်ခဲ့တာဘာမှမဟုတ်ပြောတယ်ပဲပြောတာလေဘုရားကိုရင်နဲ့တိတယ်ဆိုတော့ပြောတာလေတစ္ဆာအဲ့လိုဆိုင်တယ်အရှင်များမကောင်းကြောင်းပြောတယ်လို့တပည့်တော်ကဝင်ခံတယ်တပည့်တော်မကောင်းကြောင်းဘာဆိုပြောလိုက်
တတိယတခါလဲရှင်းပြလိုက်ဩမပြောရှင်းများရဲ့တိတယ်ဆိုတာကိုပြောတာဆိုတာရှင်းများအရင်ကြီးမခုံပါနဲ့ရှင်းများမြင်တော့ဩခက်ပြီကောင်းပါပြီဗျာအားလုံးလဲဟိုဦးစင်းအကမှားခဲ့အားလုံးတောင်းပန်ပါတယ်အဲခုနဒီဘုန်းကြီးပြောလို့ပဲဦးစင်းဟာအာနိခိတလောက်ထားပါတယ်ဒါကြောင့်အားလုံးကလည်းအဲ့ခံပါတယ်အကယ်၍များအာနိခိတမှာအားနေဆိုရင်ဂဏိယပြည့်တဲ့နေပါကနေ့ဦးဇင်းသွားပြီးတော့အပန်ဆောက်ပြရရှင်မဒါဒီနေ့တော့ရှင်မအတွက်ကုသိုလ်ဖြစ်လားအကုသိုလ်ဖြစ်လားဗျာဒီနေ့အကုသိုလ်ဖြစ်ပါတယ်ဗျာတပိတော့အိတ်စိတ်ပဲထားပါတပိတော့ကိုကဘာလို့မဟုတ်ဘူးရှင်မအလို့ပြောတက်တက်ဆူတက်တက်ဟာလေးကိုတီလဲတီတယ်ရလက်ကိုအဖြစ်ကိုလဲတီတယ်ရှင်မကိုတပိတော့ကတွေ့ရင်ဝမ်းတာလို့အဲ့လိုပြောရရင်တပိတော့ဝမ်းတာတပိတော့ကျေနပ်တယ်ရှင်မတင်ပါတင်ပါပြောရဆိုတော့တပိတော့တီပြီလားနောက်ဆုံးတော့ကျေနပ်တူတွေကမမြင်ဘူးရှင်မလည်းတပိတော့တွေ့ဖို့ကမမြင်ဘူးဒါဖုန်းလည်းပြောဘူးတယ်ရှင်မတူကတစ်ချိန်နဲ့မဟုတ်ပါဘူးနော်အချိန်ပေါင်းများစွာပြည့်လို့ဘူးပါကောင်းပါပြီဗျာအခုလိုလိုလာတွေ့ရတဲ့အတွက်ကိုစွန်းစားကြည့်တဲ့နောက်ကြတော့အကဲမပြန်ဒီကအေးဆေးကြောင်းမှစွန်းစားညနေထပ်ပြောချင်တာပါရိုးရိုးလေးပြောတာဒါမှန်တော်စကားပါဟုတ်ပါတတိတော့အိတ်စိတ်တတ်ပါအဲ့ဒါအမုန်းကြောင့်လည်းမဟုတ်ပါဘူးခုနပြောလို့ကိုမျက်နှာလေးကိုရိုက်တယ်လို့ရိုက်ပါတယ်လို့ဒါရှင်မြောက်လည်းဒီအောင်တယ်လို့ပါအဲအခုဒါအဲ့လိုဒါအဲ့လိုရိုက်တာပါဟိုဒါလည်းခုနဒါအမှန်ဒီဖုန်းနဲ့ဆိုင်တယ်အဲ့ဒါဆော့ဝဲလားဖုန်းဖုန်းကြီးဖုန်းနဲ့ပဲဆိုင်တယ်ဆော့ဝဲမဟုတ်တာပေါ့ရှင်မရဲ့ရှင်မရဲ့ဘုကမာလေးလန်းလန်းမိတယ်ဖုန်းနဲ့မှပါဖုန်း application တခုပါပဲအဲ့ application အဲ့ application တော့ရပြီအဲ့ဒါပဲအရှင်များနဲ့မဟုတ်တနိုင်ငံလုံးသဘောကျမေးလဲမေးဒါပေမဲ့မသုံးပြကြပါဘူးအရှင်များလဲဟိုမခက်ပါဘူးအဲ့ဒါမဟုတ် application တခုတက်တက်သွားတယ် no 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 မဟုတ်ပါဘူးအဲ့ဒါပြပညာဆိုတာတပိတော့အနေနဲ့လဲလူတိုင်းလဲပြောတယ်ဒါလေးကောင်းလို့အရှင်များတော့အဲ့လိုလေးလောက်တာတွေ့တော့အဲ့လိုလုပ်တယ်လို့ထင်တာဟုတ်ပါဘူးဟိုကနဲ့သွားတာကင်မရာနဲ့ကင်မရာနှလုံးသွန်းအောင်ဟောအဲ့ဒါပြောတာအဲ့ဒါဆိုထားရတယ်ပင်မန်းတယ်တပိတော့လဲမသိဘူးတပိတော့လဲတပိတော့ဒီမှာလာတဲ့ဒကာလေးတယောက်ကတော့အဲပြောရင်းနဲ့လောက်သွားတာကောင်းပါပြီဗျာအခုလိုတွေ့ရတာဝမ်းသာပါတယ်တပိတော့အခုပြောရတဲ့အခါမှာအဲဒိဋ္ဌိဥစည်းလိုပဲဖြစ်ဖြစ်တပိတော့ပုံမှန်မားခင်လေတပိတော့ခုနှစ်ပါတပိတော့လည်းဘာဖြစ်ပြီးတော့ကာယကံဝစီကံမနောကံပေါ့နော်ရှင်ကဘာဖြစ်ပြီးတော့ပြောမှဆိုမှရှိရင်ခုနှစ်ပါတပိတော့ကတော့အဲ့လိုပြောရတာကိုချိန်တတ်တယ်ဟုတ်တယ်အဲ့ဒါလည်းအဲ့ဒါလည်းဝတိပဲရတာတပိတော့ရှိတယ်ပေါ့နော်တပိတော့အဲ့ဒါလည်းကြိုက်တယ်အားရတယ်ဆိုတော့အဲ့ဒါလည်းကြိုက်တယ်ဒါမှမဟုတ်ရှင်ပြာရံများတယ်ဗျာမရံတော့များဒါပေမဲ့အရှင်ပြာနေသေးတော့တပိတော့အများကြီးဖြတ်တန်းနေတော့အရှင်များဖြစ်တယ်လို့သူကပြောလိုက်တယ်ဟိုကအရှင်များဥစ္စာမာတော့ကအရာတိုင်းမှာတော့အဲကိုကျော်ဆန်းအိမ်တော့ကအဲတွေ့ကြတယ်ဆိုတော့ဟိုလိမဲတပိတော့လည်းလာအောင်ဝမ်းသာအားရပဲအတူတူပြောခဲ့တယ်အဲ့တော့လည်းဟိုကအဲ့မှာပါလဲဆိုတော့တပိတော့အရှင်ပြာလို့အသက်35လောက်ကဖြစ်ခဲ့တယ်တပိတော့လူဘဝမှာလူဘဝမှာအဲ့တော့ကိုတိရတရားလေးနဲ့လက္ခဏာလိုက်ရှင်တော့နောက်ဆုံးကြအရှင်များတို့ပြောခံမှုတပိတော့အားရကိုတက္ကသကားပြောလဲပြီးမှရွေးလျှောက်ပြောဟာဒုက္ခပဲဒီလိုလည်းပြောခိုင်းတာအရှင်မြတ်လူပဲတရားကြီးပြောတော့ကိုတက်ပြီးမှမပြောသမ်းမှန်းလဲဆိုတော့တရားကြီးကမကွေးရအဝါသီလားတရားကြီးမင်းဆိုသီလားဟောတနေချင်းသိတယ်သူကလည်းပြောလိုက်တယ်ပြောလိုက်တယ်သိတယ်အဲ့ဒါပြောတာတပည့်တော်ကသူတို့လင်မယားအရှင်မြတ်မကွေးဦးပင်နေတရားသကန်းတွေလို့တူအခုမြင်နေပါတယ်ဘောဆိုတော့သူကဆိုင်ရဆိုင်ရကြီးကအဲဟိုကောင်မလေးဆိုလဲမင်းဆိုမိန်းမဆိုလဲထားပါတော့ဗျာကြည့်ကြည့်ပြောတယ်နော်ဖြူကြော်အဖြူကြော်ဆိုလည်းသူနာမည်ရင်ဖြူကြော်မဟုတ်ပါဘူးဟိုအဲ့သူညမနဲ့ယောက်ျားလည်းဒီလိုတငယ်ချင်းပဲငယ်တငယ်တအားတွဲလာဆောင်းပါတော့ကောင်းပါလေစဉ်းစားပေါ်ကြီးညိုသူတို့လူတန်းဒါအကြောင်းတရားတွေပေါ့ဗျာသူနာပြောလို့ပေါ့အဲအရာရာမှာခရိယန်နဲ့ခရိယန်လောက်စီအစ္စလမ်နဲ့ဆိုအရေးကြီးတာဒီလိုအနေနဲ့ဗုဒ္ဓဘာသာဖြစ်တဲ့အတွက်စဉ်းစားပြီးတဲ့တရားရဲ့ကြောင်းအဲခုနကအမြတ်ဆုံးသောအမြင့်ဆုံးသောကိုဖြစ်အောင်ကြိုးစားပါဗျာဒါတပိတော့အပြစ်မတင်လို့ပါဘူးအဲဟုတ်မဟုတ်ဆိုလည်းစဉ်းစားပါဗျာဟိုဟိုဒုညာနဲ့မစတော့ကိုကိုကိုစည်းစပါငါကနေ့ဘလောက်ဒေါသထွက်တာလဲငါဘလောက်လောဘတက်သွားလဲငါမှဘလူမှန်မှရှိတယ်ဆိုအကောင်းဆုံးကကိုပါပဲအဲ့တော့ဆရာတော်သမတော်ကြီးနဲ့တွေ့ရင်တပည့်တော်ဟိုယူသားပြတယ်ဂုံပြီချီချီလောက်တွေ့ရတယ်ဗျာအဲတပည့်တော်ဒါခံစားရတယ်ဗောဘာကြောင့်လဲဆိုတော့ဩတကယ်တော့ပြင်းမှန်းနေဆိုတာမမနာကြောက်ဖြစ်ကြတာဆိုလိုပဲအဲတပည့်တော်အခုလဲအရှင်များတို့မန်ချတဲ့စိတ်နဲ့ပြောလို့ကိုကိုစစ်ပါလောက်ပါအောင်မြောင်ဆက်လောက်ပါအခုနာလူကိုတရားလေးတွေကတော့ကောင်းတာလေးတွေယူပါတပည့်တော်စတွေ့တွေကတပည့်တော်တရားပဲကျင့်နေကြတာလေရှင်မအဲ့ရတဲ့ဒီဦးနေလို့သူများရောလျှောက်ပြီးလို့ဘယ်တော့ပြီးမှလဲလို့ရှင်မကလည်းတွေ့တိုင်းမိတာနှစ်ခါရှိရင်ဟုတ်ကဲ့ပါဗျာဒီလိုပြောဆက်ရင်တော့အလုံးပြောရှင်မမိတ္တလေးပြည်ုံနဲ့နေရထနားမလဲရှင်မခက်မယ်ဆောင်းဟောတာရယ်ဆောင်းနေတဲ့ဘဝရယ်ဒါ ਉ လည်းရှင်မပြည်ရမယ်နောက်ပြီးအဲ့ရ ਉ လည်းတပည့်တော်ကလေ့လာလေရှင်မကရှင်မကိုယ်တိုင်တပည့်တော်ကဒီဟန်ဆိုတော့တပည့်တော်ရဲ့ဒီတိန်တဲ့စဝင်တဲ့ကလေဒီလိုပါဒီတဏ္ဍာဝတ္တဒုက္ခတော်မောဇနထာယဆိုတော့ဒီကနိဗ္ဗာန်ရောက်ကြောင်းကလွဲလို့ကျန်တာဘာမှအရေးမရှိဘူးသင်္ကန်းဝတ်တာကအဲ့တော့ဆောင်းမဲဟောဟောဘာပဲဟောရှင်မကုတိုင်ကျင့်ရအောင်ပဲဆိုတော့ရှင်မအချင်းချင်းဝန်ခံနေတာရှင်မမပြီးမချင်းကကျင့်ရမှာမဟုတ်လားရှင်မ
man and you and Osman, a dinner at Jim, some at Dwayne, my Cynthia. Simia, Jinna, ha. A good Simiana, you and you a chin in the air with Yanalia. Allow, let she let alone la lady, Simia. D. Wari Langonga, Simedi, Media Logan, Edwani, the mayor, think her are a shiny, my relation. I look them hobo, Cynthia. အဲ့ဒါလေသာဝရှင်များနားလေနေနိုင်ဉာဏ်နဲ့ရှင်များဆုံးမာတာရှင်များတုံးတက်တာရှင်များပြီးတော့အကျံပြီးတာအားလုံးလက်ခံတယ်အဲ့ဒါဆက်လာတယ်ရှင်များနဲ့စပြီးလွန်ခဲ့တဲ့အိမ်2000ဆက်လောက်တည်းရတပည့်တော်ရှင်များတာနာပြုနီးရတပည့်တော်ပဲတည်ခဲ့တယ်အခုရှင်များတာနာပြုနီးရှင်များအောင်မြင်တာတပည့်တော်အတူလမ်းတူသွားတာပဲဒါမဲ့တဦးနဲ့တဦးကြမှာမှန်ကန်နဲ့မေတ္တာတရားဟာမှန်အဖြစ်ပေါ်တယ်ခုနကရဟန္တာရှား
ayam nanti kan ni. Yang nak gulpi ni ni ni, susu sapi ni kan, semua gulai ni di lah surau. เอาหล่ะเปล่าไอ้หมาเนี่ยกูเนี่ยเสียไม่กูได้ดีดีล่ะสุดาโหเรื่องไม่ใหญ่มาไอ้อะไรเปล่าไอ้หมาเนี่ยกูเนี่ยเสียไม่กูได้ดีดีล่ะสุดาโหเสียไม่กูได้หมาเนี่ยเจ้าเนี่ยอะไรกับพยายามปีนเนี่ยปีจ้าเลยไม่พยายามปีนเนี่ยเจ้าเนี่ยอะไรกับพยายามปีนเนี่ยตัวเนี่ยหาโหวิบันลูกก็ยากละสิเดี๋ยวสิเดี๋ยวโอ้หลิบุ้งวิไอ้เราแม่นายมาละวิบันน่ารอดูแม่นายเนี่ยเจ้าเนี่ยอะไรกับพยายามปีนเนี่ยปีจ้าเลยไม่พยาย
တခြားဆရာရဲ့ဒီအဆုံးမတွေမှာပါပြီးသားလေးအရှင်ဘုရားအဲ့ဒါပြတာစာမစုံလေးပဲနဲ့တိတ်မပြောနဲ့တပည့်တော်စိုးရင်လည်းအဲ့ဒါပဲအရှင်မြတ်စာမစုံဘူးဒီကလေးနဲ့ဝင်းကြီးကိုသူတိရနဲ့ဟိုတိတလောက်နဲ့ပြောလိုက်တော့ကြတော့အရှင်မြတ်ရဲ့တပည့်တော်မှားနေခုနှစ်ပါးလို့ခုပြောသလိုဟိုအနိုင်ကျင့်မှုတွေဘုရားသာနာမို့သူမြတ်စီကပတ်ဆက်လူစားဖို့ကျောင်းဆောက်ဖို့ကားစီးဖို့လူတင်ကြည့်ဖို့ဘုရားသာနာအသုံးချစရာမဟုတ်ဘူးတပည့်တော်ကအဲ့လိုအသုံးမချခြင်းလို့ကိုဘုရားကိုဟောကိုကိုဓမ္မနဲ့ကိုဘဝကိုကျူးစားတာတက္ကတက္ကမကိုအမျိုးမျိုးဒါအဝိယတရားဒါသစ္စာတရားနဲ့ကြည့်လို့မလေဘူးပြန်ပြန်ကိုတိတာကမပြည့်စုံသေးတဲ့အတွက်မပြည့်စုံမပြည့်စုံတော့ပဲပြောအဲစလုံးကြီးပြောပြီးတော့ကိုအပြစ်ဖြစ်နေတာနောက်ဆုံးတော့မေတ္တာဖို့တာသူများမတောက်ကူတာပါလားပြီးတော့ဆိုရင်ကအဲ့ဒါပဲအစမြောက်လည်းအခုပြောချင်တာဘောင်းမအဲ့အဲ့အဲ့တရားကိုလည်းဒီကတော့ကိုကျမ်းမာရေကိုဆိုင်ရကိုစိတ်ကိုတိရမှာကိုရထားတဲ့တရားကိုသိဖို့လိုတယ်ရှင်ပြန်အဲ့လောက်တော့နောက်ပြအစမြအနုမာနာဆိုတာကြားဘူးလားဟောအနုမာနာတပြီးတော့ကိုယ်တိုင်ကြားဖို့မှကိုယ်တိုင်ဟောနေတယ်တရားလေးအနုမာနာဆိုပါလားအော်နုမာနာဒီအဝိဇ္ဇာမတိမှုကနေဖြစ်တဲ့အနုစိတ်လေးပါပါလေးအတိတော်မသိဘူးနုမာနာဆိုတာကဲကောင်းပြီဗျာအရှင်ဗျာကျန်တဲ့သူတွေပြောနေမယ်အဲ့ကတည်းကအရှင်မြတ်ကအဲ့လိုမလို့မပြောရပါဘူးဗျာတော်ရပါဘူးဆိုတော့ဒီမှုတော့ဟမ်မတုစေပါနဲ့မတုစေပါမတုစေပါမဟုတ်ဘူးနော်မတုစေပါနဲ့နုမာနာနဲ့ဘာမှဆိုင်ဘူးဟေးပါဟေးပါမတုစေပါကနုမာနာဘယ်ထဲမှာပါလဲဟိုဘာလို့သူကဘာတိမှလဲအခုမှသူကဟိုဒီမာနာနဲ့ရောသွားတာအေးအဲ့တော့အစ်မတက်နားနေရမယ်သူဘာလို့ဆိုရဲဆိုတော့တော်ထောက်ပြတဲ့ကောင်မှန်းမယ်လေမဟုတ်ဘူးလေသူကအခုကယောဂီယောဂီကဒါပေမဲ့ तू ကထောက်ပြတယ်မှာအနုမာနာနဲ့အတိမာနာကိုစကလုံးတူတူထည့်လိုက်တယ်အတိတ်ပဲဟိုတပည့်တော်ကသိတယ်ဒါနဲ့တပည့်တော်ပြောတဲ့စကားလည်းအစ်မနားလည်းမှာမဟုတ်ဘူးဟုတ်ပါဘူး။တပည့်တော်ရောနားမလည်နိုင်တော့ဘူး။တီးအဲ့တော့ရှင်မရှင်မနာနဲ့ရှင်မလွတ်မြောက်တဲ့လမ်းအသွားတယ်တပည့်တော်။အဲ့တော့ဆရာလေးနဲ့ပြောပြီးဆရာလေးကရှင်မမထုတ်တာကကုနေဆရာလေးလက်ညှိုးထိုးလို့မဖြစ်ချင်ဘူး။ကောင်းပါပြီဗျာ။တပည့်တော်မေးလိုက်တဲ့တရားတော်ကြီးနဲ့ပတ်သက်လို့တပည့်တော်လည်းကြိုးစားနေနေပါဗျာ။ရှင်ပြားလည်းဖြည့်ပါဦး။မှန်ပါတယ်။အဲ့တော့တပည့်တော်ကဖြည့်တာဆိုတော့ကိုတရားကိုအားထုတ်တာအကောင်းဆုံးပါပဲရှင်ပြား။ဒါလည်းမလား။အဲ့တော့တပည့်တော်ပြောချင်တာကဖြစ်ပါအောင်ဆိုရင်သူများအပြစ်ကိုရှုရင်အကုသိုလ်ဖြစ်မယ်ကိုတရားကိုခန္ဓာကိုယ်ကိုအပြစ်ကိုကိုရှုရင်ကုသိုလ်ဖြစ်တယ်အဲ့နှစ်ခုပဲရှင်မြအောင်တပည့်တော်လက်ဆောင်ပေးရတာပဲဗျာဒီမှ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 ာကိုအပြစ်ကိုမြင်နေဆိုရင်ဝမ်းသာပါတယ်ဗျာဟုတ်ပါဘူးနော်အေးဆက်လိုက်ခေါ်ပြောနော်အေးအေးကဲအားလုံးသာဓုသာဓုသာဓုနောက်လေဘာမှမကြသလိုပဲနော်လာကြပါအေးစေးအဲ့ရှင်မြလည်းနောက်လာဦးမယ်ဆိုရင်မင်းပြန်ပြစ်ဘယ်နည်းလာလာရပြီးတော့လောတယ်ထွက်မရလို့အဲ့ဒါပဲနဲ့ပြောချင်တာလာတော့လာချင်းနဲ့မန္တလေးပြွင့်လို့မြေပါရင်လာချင်းနဲ့ဆိုတော့တပည့်တော်ကတော့ဟိုဓမ္မအမိတပြောတာကောင်းတာပေါ့ဗောနော်ဒီဟာကိုဘူးတူရတဲ့အရင်ကုန်မလုပ်ငင်းကုန်လုပ်မဲ့ဆိုတဲ့စကားလုံးကတော့မပြောချင်ဘူးဒါနဲ့ဦးဒီပြောတဲ့တပည့်တော်ပြောတဲ့စကားလည်းနားလည်မယ်အရှင်မပြောချင်တဲ့စကားလည်းတပည့်တော်နားလည်မယ်ဆိုရင်
ဟိုတပည့်ရှင်များလည်းအကျိုးရှိတယ်တပည့်တော်လည်းအကျိုးရှိတယ်နားတဲ့ပိဋကတ်တွေအလုံးနဲ့အကျိုးရှိမယ်လို့ထင်တယ်ပေါ့နော်အဲအဲ့တော့တပည့်တော်ကတော့ခုနအကျိုးနဲ့အပြည့်ဆိုရင်အကျိုးများတဲ့လုပ်ကိုပဲတပည့်တော်ကလုပ်စီတယ်ကဲမှန်တယ်ဒါတပည့်တော်ကတော့အမှန်တကယ်ကအရင်တော့ရှင်များရှိလာခဲ့ခြင်းနဲ့လာခဲ့တဲ့အကြောင်းတရားကလည်းအင်တာဗျူးမဟုတ်ပါဘူးရှင်များရှင်များသူများတွေလိုက်ယူတော့မိုးနေပြီဒီတခါတပည့်တော်ရှင်များကိုဗျူးမယ်ရှင်များလည်းတကြအိတ်ပြီးတော့တပည့်တော်ကတရားတွေအများကြီးဆွေးနွေးကြတာအဲအဲ့ဒါနဲ့ပတ်သက်ပြီးဟုတ်တယ်ဟုတ်တယ်အဲ့ဒါကြောင့်တရားတွေတင်တာကောင်းတော့ပေါ့အခုလိုငင်းတယ်လို့ကမျိုးကြတယ်အဲ့ဒါလည်းဓမ္မပါပဲဗျာမြတ်စွာဘုရားရှင်လက်ထက်ကရှင်မယောဟိုရှင်မမတင်နဲ့ဆိုမှခုနပြောလို့ဘုရားရှင်လက်ထက်ကလည်းဘုရားနာမည်ဆွဆွဲတာလေရှင်မနာမည်ဆွဆွဲတာလေဟုတ်တယ်မလားတစ္ဆကပရပိုက်ဆိုလဲဘိုက်ကြီးပုတ်ပြသွားတာပဲဟုတ်တယ်မလားဒီလိုအရရှင်မတို့ပြောနေတယ်အလုံးညင်နေပါလေအဲ့တော့ကိုပိုက်ကိုပုတ်ပြတယ်ဒီလိုစိတ်မဆိုးပါဘူးဆိုတော့ဟိုကိုတိလောက်တော့ဟုတ်တယ်လို့ထင်တော့အဲ့ကြောင့်ဒီလိုမပြည့်စုံဘူးပါရှင်မလည်းဝန်ဆောင်တင်တာဆိုတော့မင်းကတော့ကြာပြီးသားလို့ပါအဲ့ဒါဘုကမနိုင်တော့အရှင်ပြရဲ့တပည့်တော်အခုဆောက်တည်ရဝက်ကတန်ခါဒိတ်ဒိတ်ဝက်ပါဗျာအဲအဲ့ဒါကြောင့်တပည့်တော်အဲ့ဒါကိုအရှင်များသိအောင်ပြောလိုက်ပါတယ်ဟိုဝက်ဒီမှာအကသမောဒနာဆိုတော့အကုန်စာလုံးပါဗျာအဲ့ဒါကတော့မန်ကြတယ်လို့ဟုတ်တယ်မဟုတ်အဲ့ဒါကြောင့်မန်လေးဒီမှာဗျာဒီမှာဗျာဒီတော့အဲ့လိုမျိုးလေးပါကြည့်ရတာပါတယ်ဒီလိုဆောက်တည်တာပါဒါအနှစ်သာရနည်းပြီးတော့ကြောက်တယ်ကြောင့်ဆက်နေပတ်တွေဖြစ်တာအထုံးနဲ့အပြစ်ဆိုးတယ်ဆိုးနေတယ်ကျွန်တော်ကတော့ဉာဏ်ရှိတဲ့သူတွေကအချို့ကတမျိုးတမီမြင်သွားမှာဆိုရှင်ဘုရားရဲ့ဒီလသမားရိပညာပညာရဲ့ဆရာတော်ရဲ့ဒီလသမားရိပညာဒါတွေကိုပြီးတော့ကပေါ်ကျူးရမှာပေါ့ဘုံဘုံတွေပေါ်ကျူးရမှာပေါ့ပေါ်ကျူးရမဲ့ဟာကိုတို့ကစော်ကားမဲ့ခြေမျိုးမြင်ရလို့ပါတမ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 ရှင်ဘုရားရဲ့ဥပစာနာမစိုးရိမ်မနဲ့ဘုရားမစိုးရိမ်မနဲ့သူအကြောင်းသူဖြစ်လာမှာပါရှိသမားအကြောင်းနဲ့အကျိုးကိုသွားတာပါနော်ကဲကျေးဇူးတင်နေနိုင်ပြရောင်းပါအဲ့တော့နောက်လာမယ်ဆိုလဲဖိတ်ပါရဲနောက်ကလည်းဒုက္ခမပြီးတော့ပါဘုရားဘုပ္ပါဟုတပည့်တော်လာတဲ့အတွက်ကိုဝမ်းသာတာဒါကြောင့်နှမီမှတ်တမ်းတင်တာတင်ပါဗျာစိတ်ကောင်းမှပါပါတင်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 ပါကောင်းပါပြီဘုရားညီညာလွတ်မြောက်နိဗ္ဗာန်ရောက်ပါစေဘုရားစွန်းစားကနေစားပြီးမှတော့ပါဆိုလဲတားမရဘူးအမှန်တိုင်းမှာတပည့်တော်ကဆွေးမကောင်းလို့တိတ်မပြည့်စုံလို့ကဲဘာပြောရောက်လာတဲ့အခိုက်ကလေးမှတွေ့ဆုံးရတာမင်္ဂလာရှိပါတယ်ဒါဟိုရှင်မတပည့်တွေပဲလာခေါ်ရင်ခေါ်သွားလိုက်ဦးဒါပထမဆုံးဥရကအကြောင်းကိုလာတာလို့ဟိုဟိုအဲ့ဟိုအဆောင်လေးအခုတော့ဥစ္စာဖြစ်သွားပြီပေါ့အခုလောဆယ်ဦးကအဲ့မှနေတာအဲ့မှနေတာရေးသိမ့်မှနေတာပြောခဲ့ရနည်းနည်းလေးတော့ဗမာပြောခြင်းနေလို့ပြောပါအေးကျမအောင်ယူဆိုင်သားကိုပြည့်စုံနေတာကားတွေလည်းရှယ်လေးရှင်ဗျာတကယ်ကိုဝမ်းသာလာပါတယ်ကဲကောင်းပြီနောက်တော့ဆင်ကြဟင်ဖះငါဘယ်နှပါလို့ရှိရှောက်ပါခုနကရှိမနဲ့ဟိုလာမဟိုလာတရားပါဟိုလာဒီအခုကိုတော့သူထေကြီးထေကြီးဟိုကပြင်လာလားတင်းနန်းလားအဲ့လိုမပေါ့မဟုတ်စကမ်းပါပဲ9ရက်စကမ်း9ရက်စကမ်းနေ9ရက်စကမ်းနေ9ရက်စကမ်းနေဘာလို့ကာကြီးရှယ်ရီဟုတ်ပါဘူးမဟုတ်ပါဘူးယောဂီဖြစ်လာသူကယောဂီအစ်စ် sorry sorry နော်ဒီနေ့ကတော့နည်းနည်းလေးအမြင်စစ်ကလည်းမြင်တယ်သူနဲ့ဦးနေကသူကကက်ကင်းမတက်ကက်မတက်ဘူးနည်းနည်းအဲ့လိုပြောရမှာဖုံးနဲ့ပြောတယ်ဒီကဖြစ်တယ်ကောင်းပြီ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 ကဲချမ်းသာပါစေရှင်မဟုတ်ပါဘူးပြုပြပါဦးဗျာအေးကောင်းပြီဗျာကောင်းပြီလာခဲ့ဦးနော်ရှင်ဗျာအေးလာမယ်လာမယ်ဟိုအရေးကြီးတာရှင်မဖုန်းနံပါတ်ကလေး4399436အေးအေးအေးဟုတ်ပြီ4399436အေးအေးဟုတ်ပြီဒီထဲမှာပါသွားပြီပါရှင်မအကုန်လုံးတနိုင်ငံလုံးဆက်တော်မယ်အကောင့်မှာတွေ့လို့ကောင်းပြီကောင်းပြီချာချာချာကဲအေးကြံလို့မြောက်ပါသေးဟုတ်ပြီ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 ကောင်းပါပြီဗျာကောင်းပါပြီဗျာကျမဗျာ
ော်၏ဆောင်ရွက်ချက်များသည်တန်တရာလူမျိုးရေးတာမကပါသာသာသနာနှင့်လူမျိုးမရွေးဆောင်ရှောက်နေသောသာသနာပြုအဖွဲ့ကြီးဟုမြင်မိပါသည်ဗုဒ္ဓဂုံရေးသာသနာဆောင်ရှောက်ရေးအဖွဲ့ကြောင့်သာသနာတော်တန်ရှင်းတည်တံ့ပွားများနေသည်ဟုအားလုံးသိရှိလက်ခံအားပေးလျက်ရှိပါသည်အားလုံးငြိမ်းချမ်းလွတ်မြောက်နိဗ္ဗာန်ရောက်ကြပါစေဗုဒ္ဓဂုံရေးသာသနာဆောင်ရှောက်ရေးအဖွဲ့ရွေးချက်နဲ့တန်ဋိဌာန်များတင်းငြိမ်းချမ်းကိုအခြေခံ၍အမျိုးဘာသာသာသနာတည်တံ့ရေးအတွက်ကြိုးစားဆောင်ရွက်သည်နှစ်မီဒီယာစနစ်ဖြင့်ထေရဝါဒဗုဒ္ဓသာသနာတော်တုတ်တက်စီပင်အောင်ဆောင်ရွက်သည်သုံးအမျိုးဘာသာသာနာတော်ခုလုံးလို့မိမိကောင်းစားရေးအတွက်စော်ကားနှောက်ယှက်ဖြည့်စည်သူများကိုဖော်ထုတ်တားဆီးကာကွယ်မည်။၄မိမိခန္ဓာအသက်မငဲ့ကွက်ဖဲနိဗ္ဗာန်တရားရရှိအောင်ကြိုးစားအထောက်ရမှာဖြစ်တဲ့ကဲ့သို့အမျိုးဘာသာသာနာတော်အတွက်မိမိခန္ဓာအသက်မငဲ့ကွက်ဖဲကာကွယ်တားဆီးကြိုးစားဆောင်ရွက်သွားမည်။ရွေချက်နဲ့တန်ဋိဌာန်ချပြီးတော့အမျိုးဘာသာသာနာအတွက်ဆောင်ရွက်နေပါလေ